မျက်လုံးခွဲစိတ်မှုအပြီးမှာတော့မစ္စတာအန်ကာခဏမျက်စိကွယ်သွားပြီးတော့ပြန်ကောင်းလာဖို့အတွက်တုံ့ပြန်ကြပါလိမ့်မယ်။ကံကောင်းခြင်းတော့အန်ကာအောင်မြင်တဲ့ဆရာဝန်တရားဖြစ်တဲ့ချက်ကိုလက်ထပ်ထားတာကြောင့်အိမ်ပေါ်ခေါ်ဖို့အတွက်စိတ်မပူရတော့ပါဘူး။မေဆိုတာကတော့သူ့ရဲ့အိမ်ပေါ်ဖြစ်ပြီးတော့အလုပ်လဲကြိုးစားသလိုသူ့ရဲ့တငယ်ချင်းရဲတယောက်နဲ့လည်း easy clean လုပ်နေလေးရှိပါရယ်။ရဲကမေကိုနမကြီးအစိုးရရဲ့ပွဲကိုသွားဖို့လက်မဲ့ဝယ်ပြီးလာပြောခဲ့ပါရယ်။မေကလည်းရှေ့ကျမကိုကူညီရင်းလိုက်ခဲ့မယ်ဆိုပြီးတော့ချက်ပေးခဲ့တဲ့ဓာတ်ပုံဖလင်းလေးကိုပုံကူပေးဖို့အတွက်အကူအညီတောင်းလိုက်ပါရယ်။မျက်စိကွယ်နေတဲ့ Mr. An ကတော့ပထမဆုံးနေ့ကတော့အဆင်ပြေပြီပါပဲ။ချက်ကတော့သူ့မိမမမြင်ရတာကိုအတုံးချပြီးတော့စားလိုက်နားလိုက်နဲ့ပြောပါနေခဲ့ကြတာပါ။ဒါပေမဲ့လည်းဂျက်ကသူ့မိမမျက်စိမမြင်ရတဲ့အချိန်မှာပဲမကာအိုကအေဂျီကိစ္စတစ်ခုပေါ်လာတဲ့အတွက်ခရီးထွက်ရပါတော့မယ်။ခရီးမထွက်ခင်မှာပဲသူ့ဖုန်းကမသွင်းခဲ့ရသေးလို့အန်ရဲ့ဖုန်းကိုပဲယူသွားခဲ့ရတာပေါ့။သူ့ရဲ့ဖုန်းကတော့အေဂန်နဲ့ခုံထဲမှာပါ။ဂျက်ထွက်သွားပြီးမကြခင်မှာပဲမိကလည်းအန်ရဲ့ပန်းနိုင်ရဲ့ address စေကုန်လေးလို့စစ်မြေမြန်သွားဝယ်ပြီးပြန်လာခဲ့မယ်ဆိုပြီးခွင်တော်မီထွက်သွားပြန်ရပါတော့တယ်။အခုဆိုလို့ရှိရင်အိမ်ထဲမှာအန်တယောက်တည်းရှိနေခဲ့ရတာပေါ့။အန်ကလည်းပြင်းနေရတဲ့အပြင်မှာလေကောင်းလေးသာထွက်ရှုပ်ပြီးတော့ခွေလေးနဲ့စောင်းနေတော့တာပေါ့ခွေလေးကကျွတ်ပြတ်သွားပြီးအပြင်ကိုရောက်သွားတော့မယ့်အချိန်မှာပဲဆမ်ဆိုတဲ့သူကရောက်လာပြီးတော့ခွေရင်လေးကိုထည့်ပေးခဲ့ပါတယ်ဆမ်ကတော့ဂျက်ရဲ့ကြောင်းနေပတ်တငယ်ချင်းဖြစ်ပြီးတော့ဂျက်ကိုလာတွေ့ခဲ့တာပါအန်ကလည်းဆမ်ကိုအိမ်ထဲခေါ်ပြီးတော့လဖေးလေးတောက်ပါအောင်လို့ပြောပေမဲ့လည်းဆမ်ကအန်ကိုအိမ်ထဲလိုက်ပို့ပြီးတော့ဒီတိုင်းပဲပြတ်ထွက်သွားခဲ့ပါတော့တယ်အန်ကလည်းဆိုဘာပေါ်မှာအိပ်ပျော်သွားပြီးတော့ညဘက်ပြန်လို့လာတဲ့အခါမှာတော့မိုးကအသေးတန်ရွာနေခဲ့တာပါမေကအခုဒီပြန်မလာလို့အမ်ကလည်းစိတ်ပူနေပြီးတော့ခဏနေမိုးရွှဲနေတဲ့ဆမ်ကရောက်ချလာခဲ့ပါတော့တယ်။မိုးရရွာနေတာကြောင့်တပ်စီငါ့ကိုအဆင်မပြေလို့ပြန်လာရလို့ပြောခဲ့တော့တာပေါ့။အမ်ကလည်းဆမ်ကိုအိမ်ထဲခေါ်ပြီးတော့လက်ဖက်ရည်ပူပူလေးနဲ့မုတ်တီးချွေခဲ့ပါတော့တယ်။ပြီးတော့ချက်ပြဲအင်ဂျီတွေကိုလည်းလဲဝက်ခိုင်းခဲ့ပါတော့တယ်။ဆမ်ကလည်းချက်ရဲ့အင်ဂျီတွေဝင်းငပြောသီးတွေစားပြီးတော့ချက်အခန်းထဲကကလေးပေါ်မှာတက်ခုံပြီးပြောနေခဲ့ပါတော့တယ်။နောက်ယူနောက်မှာတော့ဆမ်နဲ့အမ်တို့ကအေဂန်ထဲမှာစကားပြောနေကြတာပေါ့။ဆမ်ကလည်းသူကအင်ဒီဇိုင်းဆွဲရဲ့အလုပ်လုပ်ပြီးတော့မိမကိုလည်းအရန်ချစ်ချောင်းပြောပြခဲ့ပါတယ်။သူ့ရဲ့မိမအကြောင်းပြောနေရတဲ့အချိန်မှာပဲသူ့ရဲ့မိမရဲ့လက်သေးတွေကမဲနီလို့တစ်ခါမှပေးမကိုင်းတဲ့အကြောင်းတွေပါလာခဲ့ပါတယ်။အဲဒီအချိန်မှာပဲမိုးကလည်းတိတ်သွားခဲ့တာကြောင့်ဆမ်ကစကားစားဖြတ်ပြီးတော့ပြန်သွားခဲ့ပါတော့တယ်။ဆမ်ပြန်သွားတဲ့နောက်မှာတော့အန်ကလည်းလှုပ်ရှားရှိရာထားလုံးနေပြီးတော့သူ့ရဲ့နောက်မှာတရားရောက်ရှိနေတာကိုသတိထားမိလာပါတယ်။သူကလည်းဘာမှမဟုတ်တော့ပါဘူးဆိုပြီးတော့ရေချိုခန်းထဲကိုဝင်သွားခဲ့တော့တာပေါ့။သူ့အထင်မှားနေရဆိုပြီးထင်ခဲ့တာကတော့ဆမ်ဖြစ်နေပြီးတော့သူကရေချိုခန်းထဲကိုတော့ရောက်နေခဲ့ပါပြီ။ဆမ်ကအန်ရေချိုးနေရကိုထိုင်ကြည့်နေခဲ့ပြီးတော့လက်နဲ့မထီတတီဟိုတိုလက်ဒီလိုလိုက်နဲ့ကျဉ်းနေခဲ့ပါတယ်။ဘန်တော်ဒါစား M ကိုရင်းနဲ့ထွင်ပြီးသွားတော့ M ကလည်းကြောက်လန့်သွားခဲ့ပါတော့တယ်။ဆမ်ကလည်းထွက်ပြေးသွားတော့တာပေါ့။ M ကလည်းအောက်ထက်ကိုဆင်းလာပြီးတော့ဘသူလဲဆိုပြီးလိုက်ရှာနေခဲ့ပါတယ်။အဲဒီအချိန်မှာပဲဆမ်ကပြန်ရောက်လာခဲ့ပြီးအိမ်ထဲကိုတခိုးဝင်သူလိုဟန်ဆောင်ပြီးတော့တခိုးနဲ့နှစ်ပန်းလုံးနှိမ့်ထုတ်လိုက်သူလိုမျိုးလုပ်နေခဲ့တော့တာပေါ့။အဲဒီနောက်မှာတော့ဆမ်ကအန်တောင်းမဲ့နွားတို့ရဲ့ကိုအေးစီးရေးထည့်ပြီးတက်လိုက်တော့တာပေါ့။ပြီးတော့တခိုးကပြန်လာနိုင်တယ်လို့ပြောပြီးတော့အပြင်ကိုပြတ်ထွက်သွားခဲ့ပါတယ်။ဆမ်ထွက်သွားတော့ M ကအခန်းထဲမှာရှိတဲ့ဖုန်းနဲ့ရဲကိုခေါ်ဖို့လုပ်ပေမဲ့ဖုန်းကြိုးတွေကို Sam ကဖျက်ထားခဲ့ပြီးပါပြီ။အဲဒီနောက်မှာတော့ AC ကလည်းအစွမ်းပြလာခဲ့ပြီးတော့ M တရားအိပ်ပျော်သွားပါတော့တယ်။နောက်နေနိုးလာတဲ့အခါမှာတော့ Sam ကအိယာပေါ်မှာကြက်အုပ်ကြောင့်စားနေခဲ့တာပါ။ဒီလိုနဲ့ Sam က M ကိုအောက်ထပ်ကိုခေါ်လာခဲ့ပြီးတော့မနက်စာပြင်ပေးပြီး M ကရဲစကန်ကိုဖုံးဆက်ပြီးတော့မနေ့ကအိမ်ထဲကိုလူဝင်တဲ့ကိစ္စကိုတိုင်ပြောခဲ့ပါတယ်။ Sam ကလည်းဖုန်းနဲ့ရဲစကန်ကိုဆက်သလိုဟန်ဆောင်နေခဲ့တော့တာပေါ့။M ကမနေ့ကတည်းကဖုန်းနဲ့သုံးမိရမှန်းသိထားတော့ဆမ်ဖန်ဆောင်နေရကိုတည်သွားခဲ့ပြီးတော့အိမ်ထဲဝင်တဲ့သူကလည်းဆမ်ဖြစ်နေတယ်ဆိုတာကိုပါတည်သွားခဲ့တော့တာပေါ့။ M ကလည်းချက်ခဏနေပြန်လာတော့မှဆိုပြီးဆမ်ထွက်သွားအောင်ပြောကြည့်ပေးမယ်။ဆမ်ကချက်ခီးသွားတာကြာမယ်ဆိုတဲ့အကြောင်းကိုပါတည်ထားပြီးတော့အိမ်မော်မီကိုလည်းသူ့ရဲ့ကားနောက်ဖုန်းထဲမှာကျုံနဲ့တုပ်ပြီးဖမ်းလာခဲ့တာပါ။ M ကလည်းအရန်ကိုလှန်သွားပြီးတော့ထွက်ပြေးဖို့လုပ်တဲ့အခါမှာတော့တကားတွေအကုန်လုံးကိုတော့ခတ်ထားမှန်းလည်းတည်ခဲ့ရပါတော့တယ်။M ကအဲ့လိုလိုက်သေးတဲ့အချိန်မှာပဲ Sam ကသူ့ရဲ့နားကိုရောက်လာခဲ့ပြီးတော့မိယောက်ျားချက်အပြင်အခြားယောက်ျားတယောက်နဲ့အတူတူနေကြည့်ဖို့စိတ်ကူးပူလာဆိုပြီးမိလာခဲ့တော့တာပေါ့ပြီးတော့ M ကိုတွန်းလှဲလိုက်ပြီးတော့ရုံမှာပို့လုံနေတဲ့အချိန်မှာပဲ M ကဘေးကတန်ချောင်းကိုယူပြီးတော့ Sam ကိုထိုးလိုက်တဲ့အချိန်မှာပဲ Sam ကအလွယ်လေးဖမ်းလိုက်ပြီးတော့ M ရဲ့လက်ဘေးကိုကိုက်ပြစ်လိုက်ပါတော့တယ်ခဏနေတော့ Sam ကနေလက်စားပြေးပြီးတော့ဖိုက်ဆာဆာမဆာဆာစားရမယ်ဆိုလို့ M ကလည်းစားရတော့တာပေါ့သူချက်ထားတဲ့နေလက်စားကသူ့ဝင်ကခွေးလေးကိုချက်ထားခဲ့တာပါ Sam ကအကုန်စားရမယ်ဆိုတာနဲ့ M ကလည်းချိန်မပြီးစားခဲ့ရတော့တာပေါ့အဲဒီနောက်မှာတော့ Sam ကအန်နိုလင်မီယာရိုက်ထားတဲ့ဗီဒီယိုတွေကိုကြည့်နေတဲ့အချိန်မှာပဲအန်ကရေချိုးကန်တွေကနေစားထားတဲ့အကုန်လုံးကိုပြန်ရထုတ်လိုက်ပါတော့တယ်။ပြီးတော့အကူညီများရမလားဆိုပြီးအသက်ကုန်းအော်ပြီးအကူညီတောင်းနေပေမဲ့လည်းဘသူမှမကြတာကြောင့်စိတ်ပြတ်သွားပြီးရေချိုးကန်ထဲမှာတောင်းကြနေခဲ့တော့တာပေါ့။ခဏနေတော့အခန်းထဲကိုပြန်ရောက်လာတော့ Sam လည်းရောက်ချလာခဲ့ပြီးသူ့ရဲ့မိမအကြောင်းတွေကိုပြောပြပါမှာတယ်။တကယ်တော့ဆိုင်ရဲ့မိမကသူ့ကိုမထိခိုင်းတာကလက်သေးရီမဲနေလို့မဟုတ်ပဲလင်ငယ်နေနေလို့ပါ။ Sam ကလည်း M ကိုနှိမ်ခိုင်းခဲ့ပြီး TV ကြည့်နေတော့ကြက်ကိုချောင်းချွေခိုင်းနေပါတယ်။အဲဒီအချိန်မှာပဲ M ကအကြံတစ်ခုရသွားပြီးတော့ပန်းနိုင်ရဲ့ချက်ထလာသလိုဟန်ဆောင်ပြီးပန်းနိုင်ရဲ့ချက်ပြောက်စီတောင်းနေခဲ့တော့တာပေါ့။ Sam ကလည်းမိရဲ့ဆွဲခြင်းတွေကိုတွားကြည့်လိုက်တော့ဘူးကုန်ကိုသားတွေ့ခဲ့ရပါတော့တယ်။ Sam ကလည်း M ကိုအစောကြီးမသိစေချင်တာကြောင့်ပန်းနိုင်ရဲ့ချက်စီဝဲဖို့ထွက်သွားရတော့တာပေါ့။ M ကိုတော့အဝိဘီရိုထဲမှာထပ်ပိတ်ထားခဲ့တော့တာပေါ့။အမ်ကလည်းတကားကိုသူ့အဝန်နဲ့ညံ့အောင်လှုပ်ထားတော့ဆမ်ထွက်သွားတဲ့အချိန်မှာပဲအပြင်ကိုပြတ်ထွက်လာခဲ့ပါတယ်။အရင်ဆုံးတော်တွေကိုတွားရှာတဲ့အခါမှာတော့တော်တွေအကုန်လုံးကိုဆမ်ကချိုးထားပြီးပါပြီ။ပြီးရင်နောက်မှာတော့ဆိုပါကြားထဲမှာညံ့နေတဲ့ဂျက်ရဲ့ဖုန်းကိုတွားကြည့်ပြန်တော့လဲဖုန်းအားကကုန်နေခဲ့ပြန်ပါတယ်။အမ်ကလည်းစိတ်ညစ်ပြီးငိုတော့မှသူ့ရဲ့ခန်းထဲမှာအသေးစားရှိတာကိုမမိသွားပြီးတော့ဖုန်းဘက်ထရီကိုထုတ်ပြီးအပေါ်တက်ကိုတက်လာခဲ့တော့တာပေါ့။
အဲဒီချိန်မှာပဲဆမ်ကပြန်ရောက်လာခဲ့ပြီးအမ်ကလည်းလှေကားပေါ်ကနေခြေချော်ပြီးကြသွားပါတော့တယ်။အခန်းထဲရောက်ဖို့အချိန်လည်းမရှိရာကြောင့်သူ့ရဲ့အကြံကိုဆမ်ရင်းမိသွားမှဆိုတဲ့အတွက်ဖုန်းဘက်ထရီကိုသူ့ရဲ့ပေါင်ကြားထဲကိုပဲထိုးထည့်ပေးခဲ့တော့တာပေါ့။ဆမ်ကလည်းအမ်နဲ့ကြားနေရသူတော့အခန်းထဲကိုခေါ်သွားပြီးစစ်တပ်ပြီးအနားယူခံခဲ့ပါတယ်။အမ်ကတော့ဘက်ထရီကိုအသွင်လိုရသွားခ
Rabo, to your Mimaga, Yoga, she may be your Chapka to Mimai Siaoma. Tinane at Rima, where the case I go to the Tanema Pioga, to Mimata Talamala, so be such in the Gera, she be your Kamakas on a bed to your Mimaga, this on Waka Babi. Tajame, Sam Gatagula Sachi Bodra, M. Gokulu Loni Yarabo. M. Galet, Agumio, no Sam Galet, Tabiani, Diamava, so be your Pima Master to Tani Gavarori. Kanani wrote the Kosega in Nego Pawilagi Rabo. M. Galet, the Tanaku can be melet, the Koga easy, and I have your Kadima Machitagi Bari. M. Gasam net, I'm a banyaboni melet, the Koga to go Pietan near Tibium Takibau. Every now, Marot, the Koga lay in Negata Moji, Yadiko Pashabi, you get it, I sat up the go you love me and go Yoma Botain Nigavari. Erima, M. got the Koga like the Camaro, Naka Yanni, yes, Sam net, I mean, Dabi, your Sam Galet, the Koga, the Banjami, Pingo, Silimina to Le Barore. Beyond the Koga Satagonga Bodi Telabi, your Captain at the Koga Guzi Kupi like Dorabo. The Koga lay show the Camaro, the Akala County Gavari. Eragaro, Jepin, the Bira, Mina to do Botabu La Coke Daba. Sam Galet, say on some Bira, maybe she will be like Yaga less in the Taga Barore. She got a nego yala gave me down to the camera, sang out to every team away. Yega about a good Wachi Gabarore. Tilone the cargo punchy lady at camera, Ludia, any agula to Gayaro Rabo. Every mabe, Sam Gayala gave you, Amga Nimgalo, Ebioni, Panana, she be hot of the barore. The Gero Iabo Mamini, the garro the cool war. She got a boji lady at camera, Sam got a bongo for the shone skate champion. I gave you Babi. The Pamaro, Amga sent to go to Tara, it would be Ruregan in Lula Gabi. Tabi Melet and Golojo Neto Canayaro, Atacumanes in Layaro Rabo. Sam Galeago, the Lula de Etimabe, and Gamibu Town, the Gatari Nejo Copina Gabi. Dilonebe to Galen and Pibagon, a Pibago Tabi Pila Gabari. Eri Timabe, do you Messigan and Nepe Mia Labio, Lamolani, a Gago Dabi, a Gunidan Gabari. Come out the Maga make Lipin Navy, Lago Ganji, or Chamonia Neve, and Galetu and Yakin Dabi, so we Pionic Rabo. The Gero Samka, Mia Canago Domi at Dadu Nebioni Gerava. Tilonebe Samka and go in Nego Piacolana Gerabo. The Pamaro Shega, Migo Kuni Dan Hari Tabo Nego, Pebu Mirka Camaro, Tabo Nego Toji like the Camaro to Migere do at some home at the Gabi. Shega lay any Ego and Mia Labiro, the Nato be a Nego Lai Shara Camaro and go Yukan and Madrike Yavari. Tilonebe Shega and go Game, Mamma Simabune Panabioni at Timabe, Samka Nagani Yalabiro, Shego Tanet to the Libia Mari. Now Dos Sangale and go so far called Gabiro, yet the Nago now at Tabi Yomabu Jamikero Rabo. Tajaway and Galesi Banitulu has on Navy Ross and Iomasaki and Timabe, Latapakan, the Nago Jubulo Barore. Every Timabe Chapka and Gupia Lani Giraba. Chakatu Mima Papiani, Tibi Ross, Sam goes to be Angule, Palunga, Papiani, Alesso, Bio Migero Rabo. T. Quayego, a don't have your Sam Gate, Chagot and Nepibiro to Mima Nepiki at Tanigo Wikakai Malore. Sam Galet, Chago Yanani at Timabe, and at the Pibi Nepemia Labido, Tango, Jubio, Sam Gunagani, Delido Rabo. Tamimele, Sam Gata, Yango Sway, Biro, Chago Piani Gay Barore. Sam ga a message diga we wo wa mi la ya ra go ma di de ro an ga le a ne ga ni a to we me pisi de go su sa mi pya cha bo si tin swe ro ra bo tam mo re go cha cha lai do sam ga le ta ne mi bi ba le ji ni ye a chi ma be an ga mi chi chi pye bi ro spray bu ne sa ya myana go the mong lai ba ro re da bi me le spray ya khana le ne goun twa ro an ga le mi bu chaung ne go pi ya ro ra bo pi ro sa ya myana go paung da ne pye bi ro thong ne yai ba ro re sam ga le let the ga ta chaung ne an go pya cha ni bi me le paung da mu ni chaung kaung kaung ma mi nge ya ba u Tilunebe and go shamatri or ego misho be meso be lonely at Timabe and Ganaga Navy or Sam go care and a tobi to be dagger rabo. Eganego be a lare a camaro and Messia Cacombiani gave Abi. Sam got Nagani did Lilani at Timabe and Amadiji on Samuel, Sam got an ago to Pipi Dula at Timaro, Kango Pound and Yakuagero rabo. Biro Mibu down at the Bila Gabi Rock as Purigo microwaved at Tabi Lido rabo. Biro Mibu go Pemiro the Ganago be boni gave Ari. Sam Gale at the Gapuni at Timabe, Mibu Gapa Gabiro Sam Gale to Tatagavari. And Gale and Ye gave me to be a Pietralaga Camaro, Sam got the Pianaga Gabi and go to Cape Mari. And Gale, you see, I'm she a song that I will swear you be your Samia by Tego to Debbie Lido Rabo. Now you know Maro and Gale Eganego Piola at Simabe to your Zagale to go down and give Arore. And Gale, Akungaluda like Dagani, located a popular Muzab to Kera, so be you and Nago Dabi or your Lido Rabo. The Gera not say, and now my Sam got at Naduna Bioni Apiro and go to Puloni Girava. And Gale needed Lot on Atabina, these I am so be your time down and Matimachi to be your Tabi like Barore. Tilonebe ya neng e jare kamaro an ga ees zi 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 ma ma shi ni ya gu le dwi le ya ma ba. Tu da si nga ni ye a si ma be a kao na kao nga ka lu si bu lo ni yo an ga le toto lai bi yo an re ye mi ma di ga pro ma an na ji mo mu chu za ne lu o pyo yi ne be sa ka li ga le di ma be song ta ta ke ba le shi.